မင်္ဂလာပါရှင်ဒီ channel လေးကနေပြီးတော့ဇလကများစာကိုနေ့စဉ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့မှတင်ဆက်ပေးမယ့်ဇလန်လေးကတော့အကုတ်မိမနဲ့မှားခဲ့မိတဲ့ညီလေးဆိုတဲ့ဇလန်လေးရဲ့အစာဆုံးလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်မိုးတဲတဲ့စွာရွာသွန်းနေတဲ့ညနေခင်းတစ်ခုမှာအကုတ်ဖြစ်သူကိုမင်းတို့ကသူ့ရဲ့ပစ္စည်းအိတ်အဟောင်းလေးကိုပခုံးမှလွှဲရင်ကျွန်တော်လက်ကိုတင်းတင်းဆုပ်ကန်ခဲ့တဲ့အကုတ်ရဲ့မျက်ဝန်းတွေထဲမှာကျွန်တော်တခါမှမမြင်ဘူးတဲ့ထူးဆန်းတဲ့အရေးအယောင်တွေရှိနေပေမဲ့အဲ့ဒီချိန်ကကျွန်တော်ဟာအသက်20အရွယ်လူငယ်ပဲပြီးဘာမှတတိမထားမိခဲ့ဘူးညီလေးမေတို့မရှိတော့တဲ့နောက်မှာငေါ့မှာမင်းနဲ့မေပဲရှိတာငါအလုပ်ကိစ္စနဲ့နက်ဘက်ကိုအကြာကြီးသွားရမယ်အပြန်တော့မသေးချဘူးအိမ်မှာမေကိုတယောက်တည်းမထားခဲ့ချင်လို့မေကိုငါအပ်ခဲ့မယ်ငါမိမအောင်ငါကိုစားစောင့်ရှောက်ပေးပါညီလေးရအကုရဲ့စကားတွေကတုံရင်နေတယ်လို့ပဲကျွန်တော်ကတော့အကုအားပေးတဲ့အနေနဲ့ပြုံးပြလိုက်မိတယ်ကျွန်တော်အကူကကျွန်တော်တော်အဖေတဦးလို့သူ့ရဲ့ကောင်းတဦးလို့အာကိုထိုက်တဲ့သူပါသူချစ်လွန်းလို့လက်ထပ်ထားတဲ့မကြီးဖြစ်သူမေရလည်းကျွန်တော်အပေါ်မောင်အရင်တယောက်လိုကျင်နာခဲ့တဲ့သူမို့တီတောင်ဝက်ကကျွန်တော်တော်မခက်ခဲဘူးလို့ထင်ခဲ့မိတာပေါ့ဒါပေမဲ့အဲ့ဒီစောင့်ရှောက်ပေးပါဆိုတဲ့စကားတစ်ခွန်းဟာကျွန်တော်ဘဝအောင်ဒီလောက်ထိလောင်မြတ်စေလိမ့်မယ်လို့ကျွန်တော်မသိခဲ့ဘူးအကိုထွက်သွားပြီးတဲ့နောက်ပိုင်းအိမ်လေးကတိတ်ဆိတ်သွားတယ်မိယာစကားနေတဲ့သူပါအခုရှိစဉ်ကလေးကသူတို့ဇနီးမောင်နှံကတိတ်ပြီးတော့ချစ်ကြတယ်အခုတော့မိဟာဗဒေးပေါင်နာမှာထိုင်ရင်အဝေးကိုငေးကြည့်နေတာများလာတယ်ကျွန်တော်ကတော့အခုကိုပေးထားတဲ့ဂတိအတိုင်းမိကိုဂရုစိုက်ခဲ့တယ်မနှက်စာဝဲပြီးတယ်အိမ်လှုပ်တွေကုလုပ်ပြီးတယ်ညပန်းဆွေနဲ့အခုစီကဖုန်းလာမလားဆိုပြီးစောင့်နေတတ်တဲ့မိရဲ့နောက်မှာစာအုပ်ဖတ်ရင်အဖော်လှုပ်ပေးခဲ့တယ်တလားနှစ်လကုန်လွန်သွားပေမဲ့အခုစီကဘာတည်းမှမကြားရတော့ဘူးဖုန်းခွင်ရင်လည်းစပ်ပိတ်ထားနေပဲလာနေတယ်မိရဲ့မြုပ်ဝင်းတွေမှာစိုးရိမ်ရိတ်တွေရှက်တန်းလာပြီးတဖြည်းဖြည်းနဲ့အားငယ်မှုတွေအစားထိုးလာတယ်ကျွန်တော်လည်းစိုးရိမ်မိပေမဲ့မိကိုတော့အားပေးရတာပေါ့မိအကူအတော်ထဲမှာအလဲလုနေတာဆိုတော့လိုက်မမိတာဖြစ်မှာပါစိတ်မပူနဲ့နော်ကျွန်တော်ရှိတယ်လေကျွန်တော်ရဲ့လက်ကိုလာပြီးစုပ်ကန်နေမိရဲ့လက်ဖွာလေးတွေကအေးဆက်နေတယ်အဲ့ဒီချိန်မှာပဲကျွန်တော်ရင်ထဲမှာထူးဆန်းတဲ့ခန်းစားချက်တစ်ခုဖြစ်ပေါ်လာတယ်တဏှာရတဲ့ပိုတဲ့ကာကွယ်ပေးခြင်းတဲ့စိတ်ထက်ပိုတဲ့အရာတစ်ခုပေါ့ကျွန်တော်ကိုပြန်ပြီးရိုက်နှက်လိုက်ချင်မိတယ်ဒါဟာအကိုရဲ့ဇနီးလေငါရဲ့မကြီးလေဒါပေမဲ့လူပြိုပေါက်အရွယ်ကျွန်တော်ရဲ့စိတ်ဆင်ကမင်းရဲ့အာကိုတကြီးကြည့်တတ်တဲ့အကြည့်တွေအောက်မှာအေးပျော်ကြားခဲ့ရတယ်တညမှာတော့မိုးဒီတဲတဲမဲမဲရွာနေတော့မေယာဖျားပါလီရောကိုရီပူကျစ်နေပြီးရောင်ရောင်မမနဲ့အကုနာမည်ကိုခေါ်နေရှာတယ်ကျွန်တော်တညလုံးမအိပ်ပဲမေးရဲ့အနာမှာရေပတ်တိုက်ပြီးရင်ပြုစုပေးခဲ့မိတယ်မေးရဲ့ဖြူဖြောနေတဲ့မျက်နှာလေးကိုကြည့်ရင်ကျွန်တော်ရင်ထဲမှာဝေဒနာတစ်ခုခံစားလိုက်ရတယ်အကုကိုမနာလို့တဲ့စိတ်အကုပေါ်တစ္ဆာဖောက်မိနေပြီလားဆိုတဲ့အတွေးတွေကကျွန်တော်နှိမ့်ဆက်နေခဲ့တယ်ကိုမင်းလွန်ဘာလို့ပြန်မလာတာလဲကျမကြောက်တယ်မေရရောင်ရင်ကျွန်တော်လက်ကိုတင်းတင်းဆုပ်ကန်လိုက်တယ်ကျွန်တော်ကမယုံထွက်နိုင်ခဲ့ဘူးအဲ့ဒီစားမိကိုရေခွင်ထဲကိုထည့်ထားမိလိုက်တယ်အဲ့ဒီညကကျွန်တော်တို့နှစ်ယောက်ကြားမှာစကလုံးတွေမရှိခဲ့ပေမဲ့တိတ်ဆိတ်ခြင်းတွေကအများကြီးပြောခဲ့ကြတယ်ကျွန်တော်မိကိုချစ်မိသွားပြီအခုမိမအောင်ကျွန်တော်မျက်နှာမိသွားပြီဒါဟာငရဲဆွေနဲ့ကျွန်တော်ဆင်းရဲဖို့အသင့်ဘေးလို့တွေးခဲ့မိတဲ့ထိကျွန်တော်ယူသွခဲ့တယ်နောက်ရက်တွေမှာကျွန်တော်တို့နှစ်ယောက်ကြားမှာအရင်လိုမဟုတ်တော့တဲ့လေတူးတစ်ခုဟာပြစ်တီလာတယ်မိယာကျွန်တော်ကိုကြည့်တဲ့အကြည့်တွေမှာရှက်ရွံ့မှုတွေနဲ့တူအားကိုးမှုတွေပါလာတယ်ကျွန်တော်တို့နှစ်ယောက်လုံးသိနေကြပါမယ်ဘသူမှထုံမပြောဖြစ်ခဲ့ကြဘူးအခုကိုစောင့်ရမယ့်သူတွေကအခုပြန်မလာပါစေနဲ့လို့ဆူတောင်းနေမိတဲ့အထိကျွန်တော်ရဲ့အာတာတွေကကြီးထွားလာခဲ့တယ်ဒါပေမဲ့ဖျားသခင်ကရက်ဆက်ပါတယ်အခုထွက်သွားပြီး6လကြာမှလူစိမ်းတယောက်အိမ်ကိုရောက်လာခဲ့တယ်သူ့လက်ထဲမှာအခုရဲ့ပစ္စည်းအိတ်လေးနဲ့စာအိတ်တဲ့အိတ်ပါလာတယ်ကိုမင်းလွန်ဆုံးပါပြီအဲ့ဒီစကားတခွင်ဟာကျွန်တော်တို့ကဘာကြီးကိုရိုက်ချိုးလိုက်တယ်လို့ပဲမေရတော့တတိလေးလဲကျသွားခဲ့တယ်ကျွန်တော်တုံရီတဲ့လက်တွေနဲ့စာအိတ်ကိုဖွင့်ဖတ်လိုက်မိတယ်စာထဲမှာရေးထားတဲ့စကားတွေဟာကျွန်တော်တေလူတယောက်လိုခန်းစားရစီခဲ့တယ်ညီလေးငါမျိုးလင်ခဲ့မိတယ်ငါသွားတာအလုပ်လုပ်ဖို့မဟုတ်ငါမှကုလို့မရတော့တဲ့ကင်ဆာရောဂါနောက်ဆုံးဆင့်ရှိနေတာမင်းကိုပြောရင်မင်းတို့နှလုံးသားကွဲကြည့်မှာဆိုတော့ငါတိတ်တိတ်လေးထွက်လာခဲ့တာမင်းမေကိုချစ်နေတာငါသိပါတယ်မင်းရဲ့မြုံဝဲတွေကိုကြည့်ုံနဲ့ငါသိခဲ့တယ်ဒါကြောင့်လေငါမရှိတဲ့နောက်မင်းကိုစောင့်ရှောက်မဲ့သူဟာမင်းပဲဖြစ်စေချင်လို့ငါအပ်ခဲ့တာပါမင်းကလည်းမင်းကိုတန်ရုံးစင်ရှိတာငါသိတယ်ငါကြောင့်မင်းတို့နှစ်ယောက်လုံးစစ်စင်းရဲမနေကြပါနဲ့ငါ့ကိုမေးလိုက်ပြီးမင်းတို့နှစ်ယောက်ပျော်အောင်နေကြပါတဲ့ကျွန်တော်ဆောင်ကိုဖတ်ရင်အတန်ထွက်အောင်ငိုချလိုက်မိတယ်အကူကအရာအားလုံးကိုသိနေခဲ့တာလား
ကျွန်တော်တို့ရဲ့ဖောက်ပြန်မှုလို့ထင်ခဲ့တဲ့ခန်းစားချက်တွေကိုအကိုကခွလွတ်ရုံတင်မကပဲလန်ခင်ပေးခဲ့တာလားကျွန်တော်ဟာအကိုကိုတစ္ဆာရှိတဲ့ညီတောင်းလို့ထင်ခဲ့ပေမဲ့တကယ်တော့ကျွန်တော်ဟာအကိုရဲ့ဆွတ်လွတ်မှုကိုမသိပဲကိုအာတာနဲ့ကိုပျော်နေခဲ့တဲ့လူယုံမာတယောက်ပါမေတ္တရီရလာတဲ့အခါမှာကျွန်တော်အကိုစာကိုပြလိုက်တဲ့မေရစာကိုဖတ်ပြီးဘာစကားမှမပြောဘူးတိတ်တိတ်လေးပဲငိုနေခဲ့တယ်အဲ့ဒီနေ့ကစပြီးကျွန်တော်တို့ကြားမှာအရင်ရရှိခဲ့တဲ့နှွေးထွေးမှုတွေခန်းစားချက်တွေအလုံးဟာရီခိုက်တဲ့ခုလိုအေးဆက်သွားခဲ့တယ်အကိုကကျွန်တော်တို့ကိုပေါင်းစည်းစေရှင်လို့ဆွတ်လွတ်ခဲ့တာဖြစ်ပေမဲ့အဲ့ဒီဆွတ်လွတ်မှုကပဲကျွန်တော်တို့ကြားမှာအမြင့်မဆုံးတိုင်းကြီးတစ်ခုဖြစ်သွားခဲ့တယ်မေကိုကြည့်တိုင်းကျွန်တော်အကိုကိုမြင်နေရတယ်မေရဲ့အသားကိုထိမိတိုင်းအကိုရဲ့မှားတမ်းစကားတွေကနားထဲမှာခြောက်လန့်နေတယ်မေကလည်းကျွန်တော်ကိုကြည့်တဲ့အခါမှာအရင်လိုအချစ်တွေမပါတော့ပဲအပြစ်ရှိစိတ်တွေနဲ့ပြင်းထန်နေတဲ့အချစ်တွေနဲ့သာကြည့်တော့တယ်ညီလေးမေတခြားကိုပြောင်းနေတော့မယ်တလားကြာမှာမေကကျွန်တော်ကိုပြောလာတယ်ကျွန်တော်မတားခဲ့ဘူးမတားရဲခဲ့ဘူးကျွန်တော်တို့ရှိနေသေးရဲ့အကိုရဲ့ဝိညာဉ်ကကျွန်တော်တို့ကိုငိုကြည့်ပြီးငိုနေလိမ့်မယ်လို့ကျွန်တော်ခံစားနေရလို့ပါမေအကိုကိုခွတ်လွတ်ပါနော်ကျွန်တော်ကိုလည်းခွတ်လွတ်ပါကျွန်တော်ပြောနေတာဒီလောက်ပဲရှိခဲ့တယ်မေကပြောင်းလိုက်ပေမဲ့အဲ့ဒီအပြုံးဟာတေလူတယောက်ရဲ့အပြုံးထက်ပိုပြီးတော့ခြောက်သွေ့နေတယ်မေထွက်သွားတဲ့နေ့ဟာမိုးရီဟာရွာနေတော့မယ်အကိုထွက်သွားတဲ့နေ့ကလိုပဲအခုဆိုရင်ကျွန်တော်တယောက်တည်းဒီAOကြီးထဲမှာကြံ့ရိတ်ခဲ့တယ်အကိုရဲ့ပုံတူကားချက်ကိုကြည့်ရင်ကျွန်တော်နေ့တိုင်းနောင်တတွေနဲ့အသက်ရှင်တန်နေရတယ်အကိုကကျွန်တော်တို့ကိုချစ်လို့ဆွတ်လွတ်ခဲ့တာပါဒါပေမဲ့အကိုမသိခဲ့တာတခုဟာအပြစ်ရှိတဲ့စိတ်နဲ့တိဆောက်ထားတဲ့အချစ်ဆိုတာဘယ်တော့မှမရှင်သန်နိုင်ဘူးဆိုတာပဲကျွန်တော်မိကိုချစ်ပါတယ်ဒါပေမဲ့အဲ့ဒီချစ်ကကျွန်တော်ဘဝရဲ့အကြီးမားဆုံးအမှားတစ်ခုဖြစ်ခဲ့တဲ့အကိုမိမနဲ့မှားခဲ့မိတယ်ညီလေးတယောက်ရဲ့ဇလန်းဟာချစ်ချင်းမြတ်တာနဲ့စတင်ခဲ့ပေမဲ့နောင်တတွေနဲ့ပဲအဆုံးသတ်ခဲ့ရပါတော့တယ်တခါတရံမှာအလွန်အမင်းဆွလွတ်အနစ်နာခံခြင်းဟာချစ်ရသူတွေအတွက်လွတ်မြောက်မှုမဟုတ်ပဲတသက်တာထွက်ပေါက်မရှိတဲ့နောင်တအကျဉ်းထောင်ကိုဖန်တီးပေးလိုက်ခြင်းသာဖြစ်တတ်တယ်ချစ်ပရိသတ်များရှင်ဒီနေ့မှတင်ဆက်ပေးခဲ့တဲ့အကိုမိမနဲ့မှားခဲ့မိတဲ့ညီလေးဆိုတဲ့ဇလန်လေးကတော့ဒီညမှာပဲပြီးဆုံးသွားပါပြီနောက်ရက်များမှာလည်းဒီလိုဇလန်ကောင်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုစောင့်မျှော်လို့နားဆင်အားပေးခဲ့ပါအောင်ရှင်ဒီနေ့မှနားဆင်အားပေးခဲ့ကြတဲ့ချစ်ပရိသတ်များအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်